ကျွန်တော်တို့အခု30တန်ဂိမ်းနဲ့ပါစင်ကျော်ကျွာချားမှာပိတ်မိနေတဲ့လူဒန်းကြီးရဲ့အခြေအနေပါဟိုနောက်ကိုဆိုကျွန်တော်တို့အဆုံးပြောင်းမမြင်ရဘူးအဲ့မှာကလေးတငယ်တွေကိုဝင်ဆောင်မိခင်တွေနိုးတိုင်းမိခင်တွေအရေးပေါ်အသက်လူရမယ့်လူနာတွေအများကြီးပါဇာတိလူကလည်းအရင်အေးတယ်ဆိုတော့အချိန်ဒီတက်ပို့ကြလို့ရှိရင်အဲ့ဒီလူတွေတက်ကြီးရွယ်ဦးတွေအဲ့ဒီပြောတဲ့အားနည်းနေတဲ့လူတွေအတွက်အရင်အနေရှိပါတယ်ကျွန်တော်တို့လူငယ်တွေတောင်မှအခုနေမကောင်းထိုင်မကောင်းဖြစ်နေလူတွေအများကြီးပါဒီမှာဆေးဝါးလည်းဘယ်လိုနည်းမများနိုင်ပါဘူးစားတောက်တောင်အကုန်ခက်ခဲဖြစ်နေတာပါဇာတိလူအေးတဲ့တန်ကိုဒီတိုင်းပဲအခုမြင်နေရတဲ့အတိုင်းခံနေရတာပါချက်လောက်ကူညီပေးကြပါအောင်လမ်းဖွင့်နိုင်မှုအတွက်ကူညီပေးကြပါအောင်အခုလက်နက်ကြီးတွေကလည်းတောက်လျှောက်ပြစ်နေတာဒီလူအုပ်ထဲကချလိုက်ရင်တော့ဘယ်လိုမှမဆိုကောင်းလူအုပ်ထဲကချလိုက်ရင်အကုန်ဒုက္ခရောက်သွားနိုင်ပါတယ်ကူညီကြပါအောင်ဗျာ